攞雞啊！嬲到火膠萬無。你妈的啊！路啦，阿蛋，你得吃，票别别买，电视别买，不放吗？他家里现在都要讲的，不要提的，他说太贵买不了，他们三代不跟的嘛，他说比他，让我明白就是歪。อันนี้เนี่ยเช่นกับกรุณาที่จะไปเชื่อตัวเองมาคิดสมมติถ้าเกิดเกี่ยวกับชาวบ้านชาวเราที่ตัวสิ่งของมือที่นั่นเนี่ยกรุณาวันนี้เช่นกันกันแต่มืออะไรเนี่ยสร้างจุดหมายไม่จะไม่จะ one two one two ไม่ใช่ไม่จะ one twoทีนี้เปียเปียซาลาပြောလိုက်ရေးလည်းလည်းမိုက်တဲ့လူကိုပဲလို့ချက်ဒီနေ့တဝက်ကြော်ကြော်ကပြန်အမယ်လူတွေကြီးပဲစောစီဒီ just on out ကနေပြီးတော့ကြိုပြီးနှုတ်ဆက်လိုက်တယ်ဘိုင်ဘိုင်ยังคงลาได้ค่ะมาแข่งแค่อันง่ายสิเลยแต่ยังช้าแต่ขาเราแหลงงูอ่ะตัวมาลามดีมาตัวมาลามดีบ่เนาะกะลีดีสุดเลยถ้าแกรู้อะไรมีอ่ะตู่ล้อตู่ล้อเนี่ยไปยောက်ลาเกยอ่ะล่ะสิจนอฟีดีมีดีก็ตะอ้าโหนไม่ยုံနိုင်หรอกจนดอวันตาบ่ดีดีดาวราวันโกตัดปลายมุด้วยบ่เนาะจนลุถักแก่บาระจนบัวมาอะญูสกุยิงแก่ดาบ่เนาะยันเปียวแก่นันๆญาหรอกအဲ့တော့မပြောဘူး။ဒီဒေတာရောင်းဝန်းကိုရောက်လာတဲ့အခါမှာတနိုင်ငံလုံးမှာရှယ်ကိုရန်တက်ကရရှိတာတကယ်ကြီးနဲ့ဆုံးတွေ့ရတဲ့အရန်ကိုပြောပါရဲ။ကျွန်တော်ညီကမန္တမကြီးပြန်ဝင်ရင်အားလုံးအတော်တအားကောင်းတယ်။ကိုရောင်ငေးပြတဲ့လုံရှိပါတယ်။မြန်မာနိုင်ငံအနှံပြားကနေပါအဆိုးဝါဒနာရှင်ပေါင်းများစွာကပနာမအတန်စစ်စစ်မှုကိုခက်ခဲစွာကြော်ဖြတ်ခဲ့ပြီးတဲ့နောက်မြန်မာအိုင်ဒေါ်တယောက်ဖြစ်လာဖို့အတွက်ကိုရန်တက်ကပါရှင်သူတို့ရဲ့မျိုးလေးချက်အိမ်မက်ဒါဆောင်ထုတ်ပို့ပြီးတော့ရန်ကုန်မြို့ကြီးစီရောက်ရှိလို့ပါမှာကဲတော့မဟုတ်တော့ဘူးရှင်းခုံးနဲ့ပြောလေရှင်းခုံးနဲ့ပြန်ရလို့မဟုတ်ရှင်းခုံးတိုင်းတကယ်တွေ့ရတယ်စင်ကရဲလို့ကြားရဘူးသူစိတ်တော့ဆိုတော့မသာသမင်းစားပဲလို့ပြောရင်ဆိုလည်းမစားနိုင်ဘူးဒီကိုရင်းဝိပြိုင်မှုအတွက်ဘလို့စူးစမ်းထုတ်ခဲ့ရလဲဆိုတော့ကိုဆိုတဲ့ဟာကိုရကောလုံးပြန်နှားထောင်ကြည့်အခုဘယ်နေရာမြန်လိုအပ်တယ်လဲကိုကိုပြန်ဆန်းစစ်တာပေါ့နော်ဆန်းဝေးသာဘီဘုရားညာသူဘယ်ပါတယ်လဲညာရဲ့မှာပြိုးရောမဲ့ဝမ်းနေမှုတေးကိုရန်ကုန်ရောက်တဲ့အခါမှာကျတော့ပြိုင်ပွဲဝင်နေ138ဦးလုံးမှာအလိုမျိုးတယောက်တယောက်ဆိုးကြတဲ့အခါမှာဒီတက်လိုင်းပေါင်းဆောင်ကအညီကောင်မတော်မရဲ့အများကြီးဆိုတဲ့အခါကျတော့နည်းနည်းတော့ဆိုးရင်တယ်တယောက်ချင်းစီတိုင်းကိုလိုလေစိတ်မရှိအောင်ထားပေးတဲ့အတွက်ကိုသူတို့တောင်မှဒီလိုမျိုးလုပ်ပေးထားတယ်ကိုရန်မလုံနိုင်ဘူးလားဆိုတဲ့စိတ်နဲ့ပဲပေါ့နော်လာအောင်ရှင်ပြန်တာဖြစ်ပါတယ်
အားလုံးကတော့အခြေချင်းရှိလို့ရောက်လာတဲ့လူတွေပဲလေသူတို့ကိုကြောက်နေလို့လည်းမရဘူးထင်လည်းမသေးဘူးထင်လည်းမကြည့်ပါဘူးဒီထဲမှာကထဲဝဲမဟုတ်လည်းထဲဝဲကြော်လောက်ပြုတ်ကျသွားမယ်လေပေါ့ပြုတ်ကျရတဲ့သူတွေကမပါအောင်တော့ဆူတောင်းနေရတာပေါ့ဂိုရန်တက်ကပိုင်ရှင်တွေရဲ့မျောလင်းချက်အိမ်မက်တွေဆက်လက်တောက်ပနိုင်ဖို့ဆိုတာဂိုရန်ဝီရဲ့ပထမဆုံးသိကားတဲ့သူကိုအောင်မြင်စွာဖြစ်ကြောင်းလိုအပ်ပါကျွန်တော်ရဲ့အားနဲ့ကြောက်စတိတ်နဲ့ပတ်သက်ပြီးနည်းနည်းတော့ကြောက်တယ် Golden Week မှာတော့ Theater Round 1 Round 2 Solo နဲ့ Green Mind ဆိုတဲ့လေကားတစ်တွေကိုဂျိုင်းမဝင်နေအားလုံးခက်ခဲစွာကြော်ဖြတ်ကြအောင်ဆမောင်းတုံးနေတယ်ဂျိုင်းမဝင်နေအားလုံးဟာ Round 1ဆိုတဲ့လေကားတစ်ချို့ခက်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 ဂျင်းကုံစိတ်လုံချပါဒီ stage ကြီးပေါ်မှာကြောက်ခဲရတော့ဟောဒီအဆင့်ဖြစ်ကြအောင်လို့တရားရခိုင်လို့ရှိပါတယ်မိမိတော့တန်းနဲ့ပါအောင်လုပ်ခင်တော့ဆိုရဲစကားအတန်လေးကျွန်တော်တို့အားဖြစ်တယ်အိမ်ကတော့ပြောရဲပေါ့နော်အဆင့်တိုင်းမှာသူနောက်ဆုံးတစ်ခေါက်ချင်းဆိုရဲလို့ပဲသတ်မှတ်ပြီးတော့အကောင်းဆုံးပဲကြိုးစားပါလို့သူပြောတယ်။ဒါကတော့မြန်မာအိုင်ဒယ်ပါပဲ ရှာစရာကောင်းတဲ့သီတာရောင်းဝဲရဲ့ရှင်ပြိုင်မှုမှာဒိုင်းတွေကပြိုင်ပွဲဝင်နေတဲ့ဂီတအရေးချင်းကိုအကဲဖြတ်ဖို့အစင်းနဲ့ပြစ်လို့နေပါပြီပထမဆုံးရှင်ပြိုင်မဲ့ group 1ရဲ့ပြိုင်ပွဲဝင်တွေကလည်းတီဆိုဖို့ ready ဖြစ်နေကြပါပြီချိုမိန်နဲ့မြန်ဖို့အိမ်နေငိုနေသူတရောထိုးတန်ရှိဝေးစွာဆောင်းစားရင်ဟိုမော်နေအောင်မဲ Okay မင်္ဂလာပါမြမနာမည်ကတော့ DIY ပါမြမအသက်ကတော့20ပါအဲ့ဒီမှာပြင်မျိုးကနေစပြီးတော့ပေါင်းရှင်ပြန်ခဲ့တာဖြစ်ပါတယ်။ဘလုံးမပြည့်စင်လို့လေမယငါရဲ့ချင်းတဲ့ဘဝကိုလေတိတ်ဆဲပြီးတော့ထား Yes မနိုင်ဝင်ခံရတော့စိုးရင်လေစိုးရင်လည်းတော့လူကလည်းများတော့များသေးတယ်လေပြန်ဝဲဝင်နေရလည်းများသေးတယ်နောက်ပြီးတော့ဟိုဒီလူတွေထဲမှာကိုယ့်ထက်ဘယ်လောက်တော်တဲ့လူတွေပါလာမလဲဆိုတာကိုမသိနိုင်ဘူးအဲ့တော့ဟိုကိုယ်ပဲပြုတ်ပဲသွားမလားဆက်ပဲပါသွားမလားဆိုစိုးရင်စိတ်ကတော့ရှိပါတယ်ဘယ်သူto the lay sina chi waro me apoma ko lao taw ma chin na dit ka ma ro taung ji tan sa sei mu ma grand ticket ya shi kae de aw myo nai ne lin le ye ti so mu we phit par nga chain ma le ni nai ne ma ti ge mya ne a myo lin chin a phan song mi bo lai sha အလို့ချင်းဆုံးအတော်မီမြချမ Dash audition ကြတော့ဟိုမန်လေးမှာမန်လေးကနေ golden ticket ကိုရခဲ့ရပါတော့เนาะအစားထိုးဖို့တတ်တူမရှိခဲ့အော်မြမိုက်တော့ဂျင်နာဂျင်းနေတွေရေဘယ်မှာများရှိနေမလဲပြန်ရှာပေးခဲ့ပါGo to the land ညီမရဲ့အသက်ကတော့18ပါရှင်တန်လူမျိုးနေရာလိုင်းအောင်ရှစ်ပြိုင်နေဖြစ်ပါတယ်။အယဒီအနေနဲ့ပေါ့နော်ဒီမှာအခုဒီ current ticket ရထားတဲ့တငယ်ချင်းတွေနီးကိုမောင်းမိုက်အားလုံးအတော်ကြီးကြီးပါပဲ။အဲ့တော့ဒီလိုလည်းအကောင်းဆုံးဖြစ်အောင်ကြိုးစားပြင်ဆင်အောင်ပါပါ။အားလုံးကအရန်တော်ကြပါတယ်။ဒီကဘာမှာခက်ဆုံးအလုံးပါပဲ။Go below low be mo nai male hey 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 main nui be da ma chin a bu boom bo main nui go mid day your thing chano na me ya raw sa bo nian phit par de nga ro we cha de so be me
ne ha ni na ma shin ni de ayon ne ni twe shin tan sa bu ne tyo ka yo di ni ma shin pyan mu twa ready phit bi la a ta je ya ro eh or de niya le ma ne ne ho saing ma lou sha yin ko ko kaung ne lou de tin na ba mo da te dein rue mya kho ya nga pyan tan yin lai lou sha Xiong Pei Ga Na Chin Zee Bi La Sa Na Chin Nya Ne Nin Li Pian La Ba Nu Ra Goran Wee Sain Kho Mu Go Aung Nien Soa Thie Chua La Ke Ne Han Ni Aung Ne Ti Pio Aung Ga Yo Di Ne Duru Xiao Lan Chin Ne Pan Nai Go Xiao O Pao Nai Ba Ma Jie Ga Lazy Ma Chin Nya Zwa Da Ke Hu ရွေးချယ်မှာဖြစ်တဲ့အတွက်ကိုနာမည်ခေါ်တဲ့ပြိုင်ပွဲဝင်ဟာရှေ့ကိုလေးလံတက်ပေးပါပြိုင်ပွဲဝင်တွေဟာပုံမှန်ခက်ခဲလာတဲ့ရှေ့ပြိုင်မှုအပြီးမှာတော့ဘသူတွေကနောက်တစ်ဆင့်တက်ရောက်ခွင့်ရရှိပြီးဘသူတွေကတော့အိမ်ပြန်သွားရမလဲဆိုတာအလုံးကသိချင်နေကြပါပြီခုရှေ့ကိုလေးလံတက်ထားတဲ့ပြိုင်ပွဲဝင်တွေအတွက်ဆုံးဖြတ်ပေးရမှာတော့